ဒီစပစ်ခိုင်ဆိုရင် maybe တပိတ်တာကြော်လောက်တော့ရှိမယ်ထင်တယ်ဗျဒီခိုင်နေဆိုရင်တော့60သား80သားလောက်တော့ရှိမယ်ကဲစိုက်ပျိုးရေး channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒါစပစ်စိုက်ပျိုးထားတာပေါ့နော်ဒါကျွန်တော်တို့ရဲ့အပျော်ဆုံးအချိန်တောင်သူတွေရဲ့စိုက်ပျိုးရေးဝါသနာရှင်တွေရဲ့အပျော်ဆုံးအချိန်လို့ပြောလို့ရတယ်ကိုတီနန်နေစတင်ရောင်းချရတော့မယ်ကျွန်တော်တို့ကစပစ်ဆိုတော့အတီးမဲ့လာပြီဆိုတာနဲ့ကျွန်တော်တို့အပျော်ဆုံးအချိန်ကိုရောက်လာပြီဒီချမ်းဆိုရင်စိုက်လာတဲ့တက်တန်4နှစ်မြောက်လောက်ပေါ့နော်ဒါတော့9နှစ်သားလောက်တော့ရှိပြီဗျာ5နှစ်တော့ရှိပြီပေါ့ကျိုးရန်စနစ်စိုက်တဲ့လူတွေရှိပေမဲ့ကျွန်တော်တို့ကတော့ချန်စနစ်ကိုပဲပို့ပြီးစိုက်ဖြစ်တယ်ဘာလို့လဲဆိုတော့ခိုင်းရည်များများရတယ်အတီးနှုံများများတီးတယ်အဲ့အတွက်ကုန်ကျစရိတ်တော့များတယ်ဗျာချန်စနစ်ကဒါပေမဲ့ကျွန်တော်တို့ကချန်စနစ်ကိုပဲသုံးတာများတယ်ကျွန်တော်တို့ဘက်မှာတော့ဒီစပစ်ဒီအမျိုးအစားကိုကြတော့ကျွန်တော်တို့အဝိုင်းသီးလို့လည်းခေါ်တယ်နောက်နံပါတ်3လို့လည်းခေါ်တယ်ပေါ့နော်ဟိုအချွန်လေးတွေကတတ်ရှိရပေါ့ဗျာဒါနောက်ပိုင်းမှာဒီအဝိုင်းသီးကိုရဲ့အားသာချက်ကတစ်နှစ်သေးကိုကျွန်တော်တို့2ကြိမ်3ကြိမ်လောက်ထိကိုစားလို့ရတယ်သူ့ရဲ့တက်တန်အရန်တိုတယ်4လလောက်ဆိုရင်အသီးမဲ့နေပြီဆိုတော့တစ်နှစ်ကို2ကြိမ်လောက်အနည်းဆုံး2ကြိမ်တော့စားလို့ရတယ်သူကကုန်ကျစရိတ်လည်းနည်းတယ်အပင်ကယူဆိုင်ရလည်းတက်တာတယ်ဈေးကွက်လည်းအခုချိန်ရတော့မစိုးဘူးပေါ့နော်တပိတ်တာကို6000 9000ဝန်းကျင်တော့အနည်းဆုံးရှိရယ်ဈေးကွက်ကတော့စပစ်စိုက်ချင်းရဲ့အာသာချက်ကိုကျွန်တော်သဘောကျတဲ့ချက်ပေါ့ဗျာအာသာချက်ဆိုတဲ့ကျွန်တော်ကမြေနေရာအကျယ်ကြီးလည်းမလုပ်ချင်ဘူးဆိုတော့ကျွန်တော်စပစ်စိုက်ဖို့ရွေးချယ်တာမှန်သွားတယ်စပစ်စိုက်ဖို့အတွက်ကကျွန်တော်မြေနေရာလည်းရိုင်းကျယ်ကြီးမလိုဘူးကျွန်တော်ကျင်းလေးပဲတေကဘာညာအဲ့လိုမျိုးကြီးလည်းစိုက်เสียမလို့တသမ20 30လောက်ရှိရင်ကိုတော်တော်လေးစိုက်လို့အဆင်ပြေနေပြီကျွန်တော်ဆိုကျင်းလေးပဲစိုက်ထားတယ်ကျွန်တော်ခြံဆိုလည်းကျင်းအပင်150လောက်စိုက်တယ်အနည်းဆုံးအပင်လွန်ဆုံးပင်300ထက်တော့ကျွန်တော်ကတော့ပို့ပြီးစိုက်စီခြင်းမူတာဝန်ကြီးတော့မှာဆိုတော့150လောက်စိုက်ရင်တော်တော်လေးအဆင်ပြေသွားပြီဗျမြေနေရာကျင်းလေးနဲ့ထွက်နှုံလည်းကောင်းတယ်ပေါ့နော်ဒီသီးကတော့ကျွန်တော်တို့အချွန်သီးပေါ့နော်ဟိုအချွန်သီးလို့ခေါ်တယ်သူတို့ဈေးကွက်ထဲမှာလည်းချိုလဲချိုရဟိုအဝိုင်းသီးကကျတော့နည်းနည်းလေးချင်းတဲ့ဘက်ပါတယ်ဒီကောင်ကတော့တော်တော်လေးချိုတယ်အထားလိုက်ခံတယ်ဈေးလည်းရမ်းကြီးတယ်1000ဝန်းကျင်ပါရှိရ1000အောင်မစင်ဘူးဒီကောင်ရဲ့ဈေးကွက်ကဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့တစ်နှစ်လုံးမှာကျွန်တော်တို့တသီးပဲစားလို့ရဗျာတစ်နှစ်တစ်ခါပဲစားလို့ရပါပေါ့ဟိုဘက်ခြံဒီဘက်ခြံကျွန်တော်တို့ခွဲပြီးစိုက်ထားတာပေါ့နော်ဒီဟာလေးကတော့အဝိုင်းသီးလေးပေါ့အဝိုင်းသီးကတော့မြန်တယ်တစ်နှစ်ကို2သီးစားရတယ်ဈေးကတော့6000 9000ဝန်းကျင်ရှိမယ်ချွန်သီးကကျွန်တော်တို့တစ်နှစ်ကိုတစ်ကြိမ်ပဲစားလို့ရမယ်ဈေးကွက်ကောင်းတယ်အလုပ်လုပ်ရတဲ့နေရာမှာကျွန်တော်တို့အဝိုင်းသီးကတော်တော်လေးတောင်းအေးတယ်ဂယူးဆိုင်စီကတိတ်မလို့ချွန်သီးကတော့မရဘူးအရန်ဂယူးဆိုင်ရတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်စပစ်ဝါသနာပိုင်းလူတွေစပစ်စိုက်ချင်တဲ့ညီကိုတွေဝါသနာရှင်တွေဆိုရင်ကျွန်တော်တော့စမ်းစိုက်တဲ့အချိန်တွေမှာအစမ်းစိုက်ကြည့်တဲ့အချိန်တွေမှာကျွန်တော်အဝိုင်းသီးကိုပဲစိုက်ဖို့အကြံပေးတယ်အဝိုင်းသီးနံပါတ်3ပေါ့နော်နာမည်ကဒီကောင်ဝဲစိုက်ဖို့အကြံပေးခြင်းတယ်โอเคဒီနေ့တော့ဒီလောက်ပါပဲသိကျင်တာရှိရင်မေးခဲ့ကြပါအကုန်ဖြေပေးပါမယ်ဘိုင်ဘိုင်